no and then no တော့ကဆရာကြီးဆရာမကြီးများနဲ့တော့ကျောင်းသားကျောင်းသူအားလုံးကျွန်တော်မင်္ဂလာပါလို့ဥစွာဆက်တာကျွန်တော်တို့ဒီညဆရာဘုရားတို့ရှင်းပါလိုက်အစင်လာညဆင်လာလိုက်ဆင်လာလိုက်ဆက်စိတ်ကြင်အောင်ရောက်ခဲ့လူသားတယောက်နေနဲ့ဒီရောက်လာတဲ့ဘောကိုရောက်လာနော်ဆက်စိတ်ကြင်ဆိုတာကိန်းတန်းရတယ်ဒါကျွန်တော်တို့လက်ကောက်နဲ့ဒီလည်းဖြစ်ပါတယ်ဆက်စိတ်နဲ့ဆိုလို့ရှိရင်ကျွန်တော်တို့ကမရတယ်နော်အဲ့လိုစတဲ့လို့ဆိုခဲ့တာကျွန်တော်ပြောချင်တာကတော့ကျေးဇူးတင်တာအရင်ပြောအောင်နော်ဘာလို့ကျွန်တော်ဒီရောက်လာတဲ့အခါမှာရောက်လာရင်လို့ပါပဲနော်တကယ်ကိုကျွန်တော်တကယ်ကြည့်လို့ရပါတယ်နော်တကယ်ကြည့်လို့ရပါတယ်အားလုံးဒီကျွန်တော်တို့ဒီအာဆီယံပူဇော်ပွဲမလုပ်ခင်မှာကျွန်တော်တို့စီးပွားရေးလုပ်တယ်နော်ဒီလိုကောက်ခံတယ်နော်ဒီပွဲပြမောက်ရတဲ့စီးပွားရေးလုပ်တယ်အဲ့ခါမှာလို့ရှိရင်မတိုင်ခင်ကကျွန်တော်တော်တော်ကြည့်လို့ပြောတာနော်ဘုံမြောက်နော်ဒီလိုကတော့ခံတော့ကျောင်းသားတွေဘာမှရရှိနေလို့ရတယ်။မလည်းကြင်ညာတာပါလေ။နော်။ဒီမှာ200နဲ့90လောက်ရပါနော်။ဒီဖက်ရအောင်ပါကျွန်တော်ထင်ပါတယ်300လောက်တော့ရမယ်။တနေ့နဲ့နေ့ကကျွန်တော်တို့9လပဲရှိတယ်နော်။ကျွန်တော်တို့ကဘယ်လိုပဲအခက်အခဲတွေရှိနေပါသေး။ကျွန်တော်တို့ကျောင်းသားတွေရဲ့စေတနာတွေမေတ္တာတွေဆရာဆရာမကြီးတွေပေါ်မှာထားတဲ့နော်ဒီကျေးဇူးတရားတွေကိုပြီးတဲ့နေ့ကျွန်တော်တို့တနေ့နဲ့နေ့တိုးပြီးတော့ရတယ်။ဒါတကယ်ကြည့်လို့ရတယ်။နော်အဲ့တော့ဘာလို့ကျွန်တော်တို့ဒါလည်းကျွန်တော်ကျေးဇူးတင်ရတယ်ပြောပါတယ်။နောက်ဆရာဆရာမကြီးပါဆရာဆရာမကြီးရလည်းအသက်ဆရာမကြီးရှင်နေတဲ့မြတ်ကျွန်တော်တို့ကျေးဇူးတရားကျွန်တော်တို့ကျေးဇူးအများကြီးလုပ်ခဲ့တာ။နောက်ဆိုလို့ရှိရင်အကြောင်းနေခဲ့တာ1990ခုနှစ်ကလာဆိုရှင်ခုကျွန်တော်နှစ်ပေါင်း55နှစ်ရှိတယ်နော်။ခုကျွန်တော်အသက်82နှစ်တည်းရောက်နေတာနော်။အဲ့ဒီမှာဆိုလို့ရှိရင်တောင်းတောင်းလူပေါင်းများအောင်းလေးပြရတော့တယ်ဒီနေ့မိတ်သက်စွာစုဆောင်တာဘုရားရဖြစ်ပါတယ်